ားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါဒီတစ်ပတ်ကတော့ကျွန်တော်တို့ပုံမှန်တင်ဆက်ပေးနေတဲ့စိတ်ဝင်စားစရာ Podcast အစီအစဉ်ကြောင်းပါ။ဒီတစ်ပတ် Podcast အစီအစဉ်မှာတော့လာမယ့်စနေနေ့မေလ14ရက်နေ့မှာကျင်းပမယ် Chelsea အသင်းနဲ့ Liverpool ရဲ့ FA Cup ဘူးလူပွဲအကြောင်းကိုအဓိကဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ FA Cup မှာ Liverpool က9ချိန်ချန်ပီယံဖြစ်ပြီးတော့ Chelsea က8ချိန်ရထားတာဖြစ်တယ်။ Liverpool အနေနဲ့2012နောက်ပိုင်းမှာပထမဆုံးချိန်ဘူးလူပွဲတက်ပြီးတော့ Jurgen Klopp အတွက်တော့ပထမဆုံး FA Cup Final ပါ။ Thomas Tuchel ရဲ့ Chelsea ကတော့နောက်ဆုံး6နှစ်မှာ Final ကို5ချိန်တိတက်ထားပြီးတော့ဒါနောက်ဆုံး4နှစ်အတွင်းမှာတော့တချိန်ချန်ပီယံဖြစ်ထားပါတယ်။ Chelsea အနေနဲ့လက်ရှိမှာချက်အဖေကပြိုင်ပွဲကိုမစိမ့်လာတဲ့အသင်းဖြစ်ဘူးလူပွဲကိုခဏခဏတက်နေတာပါဒီကနေ့စီစဉ်မှာကျွန်တော်နဲ့ဒူအဖေကပွဲစဉ်တွေအကြောင်းကိုဝင်ရောက်ဆွေးနွေးသုံးသပ်ပေးမယ်ဝါရင်အားကစားကလောက်ရှင်ကိုနန်နွေငင်းရံကိုဖိတ်ခေါ်ချင်ပါတယ်အကိုရေမင်္ဂလာပါဗျမင်္ဂလာပါကိုချန်ဟာဟုတ်ကဲ့ဒါဒီဘက်ကတော့ဘောလုံးပြိတက်ဒီအတွက်ဒါတိတ်မကြံတော့တဲ့ပြိုင်ပွဲကြီးရဲ့အဆုံးသက်ပိုင်းကဖလားပြိုင်ပွဲတွေရဲ့ပို့ဒါပရီးမီးယားလီဂ်ဘက်မှာတော့အင်္ဂလန်ဘက်မှာ FA Cup ဘူးလူပွဲချန်နေဒါတစ်ဖက်ကတော့နောက်ထပ်ဥရောပရဲ့ဖလားဘူးလူပွဲ3ပွဲပြီးတာနဲ့ယာစီသိမ်းတော့မယ့်အချိန်မှာ FA Cup ဘူးလူပွဲရဲ့အခြေအနေ FA Cup ဘူးလူပွဲကလူစိတ်ဝင်စားမှုအပိုင်းနဲ့ဒီနေ့ယာစီဒီနေ့သင်းတက်လာတဲ့အပေါ်မှာရောဒါခြေစွမ်းရဲ့ဒါအခြေအနေနဲ့ဒီနေ့သင်းထိုက်တန်မှုရှိတဲ့အပေါ်ရောဘလို့မြင်လဲဗျအာထိုက်တန်မှုရှိပါတယ်နှစ်သင်းသလုံးတကယ်ထိုက်တန်တန်ကိုဘလူဝဲတက်လာခဲ့တာပါအထူးသဖြင့်ဟိုထားပါတော့မာ Chelsea ရောဟို Liverpool ရောဟိုဖြတ်တန်းခဲ့တဲ့ပြိုင်ပွဲတွေကိုကြည့်တဲ့အခါကျရင်ဟိုလွယ်ကူတဲ့ပွဲတော်လည်းရှိတာပါเนาะဒါပေမဲ့တကယ်အရေးကြီးတဲ့အချိန်ဒီမှာတကယ်ကောင်းပါတယ်ဆိုတဲ့ပြိုင်ပွဲအသင်းတွေကိုပွဲချက်ကာလတွေမှာထိုက်ခဲ့တယ်ကြော်ဖြတ်ပြီးတော့ဒီအဆင့်ထိရောက်လာကြတာဆိုတော့ဟိုဘယ်လိုခေါမလဲဒီနှစ်သင်းတွေ့တဲ့ပွဲတွေဘလောက်ထိစိတ်ဝင်စားဖို့ကောင်းလဲဘလောက်ထိအကျိန်းလည်းရှိတယ်ဘလောက်ပွဲအဆင့်တန်းမြင့်တယ်လဲဆိုတာလဲကိုချန်လည်းသိရထိုင်မယ်ကျွန်တော်တို့ League Flag ဘလူပွဲမှာလဲကျွန်တော်တို့Calling Cup เนาะ EFL Cup ဘလူပွဲမှာလဲကျွန်တော်တို့တကယ်စိတ်ဝင်စားစရာရင်ကုန်စရာပွဲကောင်းတစ်ပွဲကိုခံစားခဲ့ရတယ်ကျွန်တော်တို့အမှတ်ပေးပွဲတွေမှာလဲဒီနှစ်သင်းကိုတကယ်အကျိန်းအနယ်ရင်ဆိုင်ရှင်ပြိုင်ခဲ့တာကိုမြင်ခဲ့ရတယ်အခု FA ဘလောက်ဘလူပွဲလဲပွဲကောင်းတစ်ပွဲဖြစ်လာမှာပဲဟိုဘလူပွဲနဲ့တကယ်ထိုက်တန်တဲ့အသင်းနှစ်သင်းလို့ပဲပြောချင်ပါတယ်အခုဆိုရင်ဒါ Liverpool ကဒါဖလားတွေလမ်းကြောင်းပေါ်မှာရှိတဲ့အချိန် Chelsea ကတော့ဒါယာတီဆာကတော့ဒါအသင်းကြီးနှစ်သင်းနဲ့အပြိုင်တကယ်ကို complete လုပ်နိုင်တဲ့အသင်းဖြစ်ဒီဘယ်လိုမှသတ်မှတ်ခံရပြီးမှအားထားရတဲ့သူရဲ့ wing back player တွေတန်ရရသွားပြီးအချိန်မှာ Chelsea ပြန်ကျသွားတာပေါ့ဆိုတော့ဒီနှစ်သင်းကြားက gap ကအထူးသဖြင့် Manchester City နဲ့ Liverpool ရဲ့ standard နဲ့ Chelsea ရဲ့ standard ကနည်းနည်းလေးတော့ကွာနေတယ်ဒါပေမဲ့ remember ဖြစ်ရမှာက Chelsea ဟာ European champion ဖြစ်သားလို့ကမ္ဘာကလပ်နဲ့စူပါတွေတိတ်ကျုံယူသားလို့သူခဲလက်ထက်မှာလဲဒါအောင်မြင်နေတဲ့အသင်းတင်ဖြစ်တယ်။နောက်ထူးထူးခြားခြား Chelsea အသင်းက FA Cup ပြိုင်ပွဲကဒီဘက် recently အကုန်လုံးမှာ final တော်တော်ကိုတက်တာနော်။ကျွန်တော်2019နဲ့မှာသူတို့ final တက်တယ်။သူတို့ Arsenal ကိုရှုံးသွားတယ်။2018မှာသူတို့ final ထပ်တက်တယ်။ Manchester United ကိုအဲတုန်းက Antonio Conte လက်ထက်မှာပဲနိုင်တယ်။ဆိုတော့ Conte ကတစ်ချိန် final တက်တယ်။ဒီချိန်ပိုဆွဲတယ်။ဂျာတစ်နှစ်မှာ Man City ပိုဆွဲပြီးတော့တခါ2020မှာသူတို့ထပ်တက်တယ်။Mikel Arteta ကို front lampard ရှုံးပြီးတော့ပြီးခဲ့တဲ့နှစ်မှာ Thomas Tuchel ကဒါ Brendan Rodgers ကိုရှုံးတယ်ဆိုတော့နောက်ဆုံး5နှစ်မှာနောက်ဆုံး6နှစ်မှာသူတို့5ချိန်တက်တာဗျ2ချိန်2ချိန်4ချိန်5ချိန်နောက်ဆုံး6နှစ်မှာ final 5ချိန်တက်တယ်အခုလောလောဆယ်နောက်ဆုံး5နှစ်မှာ4ချိန်တွင်းမှာတစ်ချိန်ပိုဆွဲ3ချိန်ရှုံးထားတယ်ဒါ Liverpool point of view ကကြည်တော့ Jurgen Klopp တို့ပထမဆုံး FA Cup final ဖြစ်လို့ Liverpool က FA Cup မှာ2006ခုနှစ်နောက်ပိုင်းပထမဆုံးချိန်ဘူးလူပွဲအတွက် target ထားတာပေါ့ဆိုတော့ဒီနှစ်သင်းကြားမှာ FA Cup ရဲ့ history နဲ့ Africa ရဲ့လက်ရှိအနေအထားကိုမူတည်ပြီးတော့ဘယ်သင်းကပိုဟန်ကဖြစ်နိုင်လဲဘယ်သင်းကဖြင့်ဒါပိုပြီးတော့အခြေအနေပိုကောင်းလာနိုင်လဲကျွန်တော်ပြောချင်တာလက်ရှိခြေစွမ်းထက်ဒါဖလားရဲ့ဒါအောင်မြင်မှုအခြေအနေရပါChelsea နဲ့ FA Flag ဘူးလူပွဲတွေနဲ့ကတော့အမြဲတမ်းလို့ကျွန်တော်တို့အခုမြင်တွေ့နေရတာပေါ့နော်ဒါဆိုအခုဒါ recently အနေနဲ့ပြောရင်ရသလိုကျွန်တော်တို့ Roman ရောက်လာပြီးကြတဲ့သို့မဟုတ် Jose Mourinho နဲ့ဆက်လက်တွဲကြတဲ့ကဒီ FA Flag ပြိုင်ပွဲရဲ့ဒီဘလူးကွန်လဲဆိုတော့ဘူးလူပွဲကိုအချိန်အများဆုံးရောက်တဲ့အသင်းတွေစီးရင်တွေကို Chelsea ဝင်လာတော့အခုဒီနောက်ပိုင်းနှစ်တွေကြောင်းပဲဆိုတော့ Liverpool အနေနဲ့ကတော့Jurgen Klopp ရောက်လာပြီးကြတဲ့ကဟိုဖလားရိုင်းကိုမျောလင်းလို့ရလာတဲ့အသင်းဖြစ်လာတာတော့အမှန်လေဒါပေမဲ့ကျွန်တော်တို့အမြဲတမ်းလို့လို့ Liverpool ရဲ့အကောင်းဆုံးပုံစံကို
ကျွန်တော် Champions League မှာတွေ့ရတယ် Premier League မှာတွေ့ရတယ်ဖလားပြန်ပွဲတွေမှာတော့ကျွန်တော်သိပြီးတော့မတွေ့ရအောင်တခါလေကျန်အောက်အသင်းလေးတွေနဲ့ရှုံးရင်ရှုံးသွားတတ်တယ်ဆိုတော့ဒီဟိုဘယ်လိုခေါ်မလဲဆိုတော့ဖလားပြန်ပွဲတွေနဲ့ပို့ပြီးတော့လမိုင်းကတ်တဲ့အသင်းဆိုတော့ Chelsea ကိုပဲပြောရမယ်လို့ထင်တယ်ဟုတ်အဲအခုဒါမဲ့ဒါ Klopp ကိုယ်တိုင်ကလည်းဒါ Klopp ရဲ့ဒီစရောက်လာတဲ့အချိန်ကကြည့်ရင်ဘောသူကိုယ်တိုင်ကတကယ်ဖလားကြီးတို့မှာဖလားလို့မြင်ပြီးတော့ဒါအားထုတ်ပဲအပိုင်းမှာလူထုတ်တဲ့အပိုင်းပေါ့ဒီလိုမျိုးတွေ့လို့အစောပိုင်းနေမှာသူတိတ်ပြီးတော့အားမထက်တာလည်းဖြစ်ကောင်းနိုင်ပေါ့ဆိုတော့ Klopp လက်ထက်မှာကျွန်တော်တို့အနေနဲ့ဖလားပြိုင်ပွဲကိုကြည့်ရင်ဒါ EFL ကတစ်ချိန် final တက်တယ် Manchester City ကို penalty ရှုံးသွားတယ်အဲ့နောက်ပိုင်းမှာသူပြည်တွင်းဖလား domestic ပြိုင်ပွဲတွေမှာသူတိတ်ပြီးတော့အာယုံမဆိုင်သလိုအထူးသဖြင့် round 3လောက်နဲ့တင်သူဆုံးသက်သွားတာများတယ်ဗျာဒီနေ့ရာသီမှာသာထူးထူးဆန်းဆန်းဒါပေမဲ့ဆိုရင်6ခုနှစ်မှာဘိုးဆွဲခဲ့ပြီးရနောက်ပိုင်းဒါ2012မှာသူတို့ Chelsea နဲ့တွေ့ခဲ့တယ်အဲတုန်းကအမှတ်မရ Chelsea က double champion ဖြစ်တဲ့ချိန်ပေါ့ Dimitrio ကိုင်တဲ့ချိန်မှာဒီ Wembley ကွန်းမှာ 2-1 နဲ့ Chelsea က Liverpool ကိုနိုင်သွားပြီးတော့ Chelsea တို့က champion league လည်းရ FA ကလည်းရတဲ့နှစ်မှာဒါ Liverpool နောက်ဆုံးတက်ခဲ့တာပေါ့ဆိုတော့နောက်ဆုံးတက်ခဲ့တာက10နှစ်အကြာမှာဘလူးဘွဲတက်တယ် Chelsea ကတော့ကျွန်တော်ခုနပြောလို့ပေါ့ Manchester လောက်တာပေါ့နောက်ဆုံး6နှစ်တွင်မှာ5ချိန်ဘလူးဘွဲတက်ထားတယ်ဆိုတော့ဒီနေရာမှာကျွန်တော်ပြန်ကြည့်တဲ့အခါဒီ Chelsea ဆိုရင် FA Cup မှာ8ချိန်ဘူးဆွဲမှုတယ်ဒါပေမဲ့သူတို့ရှုံးတာလည်း9ချိန်တော့ရှုံးထားတယ် Liverpool က FA Cup မှာ9ချိန်ဘူးဆွဲ9ချိန်ရှုံးထားတော့သူတို့နဲ့တင်းက ratio က final တက်လာရင်50 50 55 45ရှုံးလို့ဖြစ်နေတယ်ဆိုဒီချိန်မှာဒီနှစ်တင်းပြန်တွေ့တဲ့အခါဒီချိန် final မှာဘယ်သူအသာရနိုင်လဲနောက်တစ်ခုကဒီနေ့ရာသီတွင်ကျွန်တော်ပြန်ကြည့်တဲ့အခါဗျာ Chelsea က Stamford Bridge မှာမကင်ပြီပထမအကြောဒါ Liverpool ရဲ့ Anfield တွားကန်တော့ Reece James ထုတ်ခံရပြီးတော့1-1တည်ကျသွားတယ်။အဲတော့ကမမရ Kai Havertz ဦးဆောင်ကိုတွင်းပြီးမှ Liverpool က penalty ပြန်တည်ကျတယ်။ဒုတိယအကြိမ်မှာတော့ Sadio Mane ရဲ့ elbow ကြောင့်ဒါ controversy ဖြစ်ရပေါ့။အဲတော့မမရရ Africa Flag ဘလူးဖလားပွဲတွေမတွားခင်မှာ Mandy တို့တွေ့ကြပြီးတော့မှတူတူတည်ကျသွားပေါ့။ဒါ EFL Cup မှာလည်းသူတို့နှစ်ပင်အနိုင်ရှုံးမပေါ်ကြဘူး။ဆိုတော့၃ပွဲတွေ့ထားတဲ့ sofa ရ၃ပွဲအနိုင်ရှုံးမပေါ်ပဲ penalty အဆုံးဖြတ်ကြမှာပဲ Liverpool နိုင်ထားတော့ဒီနှစ်သိန်းကရောဒီဒီချိန်မှာရောလောလကူနဲ့အဖြေပေါ်ပါမလားအရင်လိုပဲတကယ်ကိုထိုက်ဂိမ်းတစ်ခုဖြစ်ကောတွေ့သွားနိုင်မယ်လို့ထင်လားဆိုထိုက်တော့ဒီပွဲဒီနှစ်သိန်းကမှမဟုတ်ဘူးကိုရှင်ဟိုသောမတ်ချူကယ်လာထက်မှာဘယ်အသိန်းကြီးမှာပေါ့နော်အခုကဘာပေါ်မှာကဘာအကောင်းဆုံးဆိုတဲ့တန်းနေပေါ့နော် Chelsea အနေနဲ့ဟိုသူ့ထပ်ပိုကောင်းတဲ့အသင်းတွေပြောလို့ရပါတယ် Bayern Munich ကသူ့ထပ်ပိုမြင့်တယ်လို့ကျွန်တော်ပြောရတာ Manchester City Real Madrid Liverpool ရှိမယ်ဗျာကျန်တဲ့အသင်းတွေကတော့ထားပါတော့ဟိုဒီလောက်လည်းမဟုတ်တော့ဘူးပေါ့နော်ဒါ Preston ရမင်းရှိမယ်ဆိုတော့ဘယ်အသင်းမှဖြစ်ဖြစ် Chelsea ကိုနိုင်ဖို့ကတော့တော်တော်ခက်လိမ့်မယ်ဆိုတော့အသင်းငယ်တစ်သင်းကလည်းအဲ့ခွင့်အရေးကိုမထင်မပဲရကောင်းရသားနိုင်မယ်အသင်းကြီးတွေဟို Chelsea ရဲ့ခံကစားတဲ့နှုတ်ကျွန်တော်ခံကစားဆိုရင် result တင်မဟုတ်ပဲねဟိုခြေစမ်းပိုင်းအရာကုန်တိတ်ကရှိရှိနဲ့ကစားနိုင်တဲ့အနှုတ် tactically technically ပြည့်ပြည့်စုံစုံနဲ့ strategy အမှန်မှန်နဲ့ပွဲကိုချင်းကပ်နိုင်ပြီးတော့ဟိုကစားတယ်အခုအချိန်မှာလည်းဒါကျွန်တော်တို့ slightly favorite ကတော့ Liverpool ပါပဲသိကြပါတယ်ဒါပေမဲ့ဟို Chelsea ကိုအလွယ်တကူနိုင်စရာအကြောင်းတော့မရှိလို့ကျွန်တော်တို့ယူဆတယ်အဲ့လိုပင်ကိုအခြေစွမ်းအစ်မန်နေရကြမယ်ဆိုရင်တသင်းနဲ့တသင်းကဟိုပြက်ပြက်သားသားအလဲထိုးမလွယ်တော့တသင်းကအရန်ကန်ဆိုးနေပြီးတော့တသင်းကလည်းလုံတိုင်းဖြစ်နေတဲ့အခြေအနေမျိုးမှမဟုတ်ဘူးဆိုရင်ဒီဘွဲကလည်းထုံးစံအတိုင်းဒီ minute 90ကတော့အနိုင်ရှုံးပုံမလွယ်တဲ့စီကိုပဲဥတည်နေမှာလို့ကျွန်တော်တို့ယူဆတယ်ဒီအခုကျွန်တော်တို့ recently ရလက်တွေကိုပြန်ကြည့်လာပါဗျာ Chelsea ကအခုကျွန်တော်တို့ Manchester United ကိုတီးကြတယ် Watson ကိုကတ်နိုင်သွားတယ်တခါ Brentford ကိုရှုံးတယ် Real Madrid ကိုဒါသူတို့နိုင်ပေမဲ့ထွက်သွားတယ်ပြီးတော့အခုဒါကျွန်တော်တို့ကြားတဲ့တစ်လျှောက်လုံးကိုကြည့်လိုက်တဲ့ခါမှာဒီဟိုတနေ့ကပွဲစဉ်ပါလဲ Wolves ကိုတီးကြသွားတယ်ပွဲတွေတော်တော်များများပြန်ကြည့်တဲ့အခါဘာလို့လဲဆိုနှစ်သိန်းလုံးကတော့ midweek fixture ကိုကစားထားတယ်ဗျာအဲ့ဒီနေရာမှာပြန်ကြည့်တဲ့အခါChelsea ရဲ့ရလပိုင်းတွေကရိမ့်ရိုင်နေတဲ့အခြေအနေမျိုးလေးတွေတွေ့ရတယ်အထူးသဖြင့်ပိုင်ရှင်သစ်ရဲ့ transmission ကာလမှာလေဒါသူတို့အများကြီး effect ဖြစ်တဲ့အပိုင်းပေါ့ဒါက Liverpool ကိုပြန်ကြည့်တော့ကျွန်တော်တို့အရန်ကိုမျောလင်ထားပြီးအရန်ကောင်းနေတဲ့အချိန်မှာ Liverpool ကမတိမတာကျွန်တော်တို့မတိတဲ့အချိန်မှာ slightly ရလက်လေးတွေရိမ့်နေနော်ရလက်တွေဆိုတာခြေစွမ်းလေးပြောတာပေါ့ဥပမာ Villarreal ကိုသူတို့ပတ်နိုင်ခဲ့တဲ့ဒုတိယအကျော်ဒါ Everton ကိုတော်တော်ကိုခတ်ခဲကပ်ပြီးတော့နိုင်ခဲ့တာအခါဒီနေ့ကကစားခဲ့တဲ့ပွဲအပါဝင်နောက် Spurs နဲ့ပွဲမှာလည်းအစား slightly ခက်ခဲခဲ Newcastle ကိုနိုင်ခဲ့တဲ့ပွဲဆိုရင်လည်း Liverpool ရဲ့အကောင်းဆုံးခြေကိုမတွေ့ရဘူးသူတို့လည်း slightly ရလက်လေးနေနေလေးခြေစွမ်းလေးနေနေလေးရိမ့်လာတဲ့အပေါ်မှာနှစ်သင်းကြားမှာဘယ်လောက်ထိ different ဖြစ်လာနိုင်ဒီကတော့ကျွန်တော် Liverpool ကိုဟ
ဟိုတနာဖို့လည်းကောင်းနေဗျ300တပွဲနှုံးတော့တောက်လျှောက်ကစားနေရဆိုတော့ဒီ300တပွဲနှုံးလောက်ကစားနေပြီးတော့လီဗာပူးကဒီအချိန်ထိဒီခြေစွမ်းဒီမာကျော်မှုမျိုးကျန်တာကိုကဟိုတော်တော်တကယ် incredible work လို့ပြောရတယ်တော်တော်အံ့ဩစရာလည်းကောင်းနေပြီဆိုတော့ဟိုတောက်လျှောက်ကတော့ဒီ quadruple ကိုမျောလင့်နေတဲ့အသင်းတစ်သင်းအနေနဲ့ဘယ်ဖလားကိုမှလည်းတတ်ထုတ်မခံခြင်းဘူးပွဲတိုင်းကိုအာယုံစိုက်ပြီးတော့ကစားနေရတဲ့အခါမှာဆိုတော့ဒီနေရာမှာဒါရောမှဒါ low dias လို့ကစားသမားမျိုးအားကိုးရပြီးတော့ရောက်လာလို့ phenomenal roberto phenomenal ဆိုဟိုတန်ရာကြီးရနေတာပြီးတော့ thiago alcantara ဒီအချိန်မီလေးဟို injury ကနေပြီးတော့ပြန်ပြီးတော့လက်လာတာကြီးကြောင်းတာအခုဒီဒုတိယရာသီ sorry ရာသီဘေးရာသီသိမ်းချိန်ကိုအခုလောက်ထိချောချောမွေ့မွေ့ဖြတ်သန်းနိုင်တယ်လို့ပြောရမယ်။ဒီနေရာမှာ Chelsea ကလည်းဟိုလီဗာပူးနီပါပွဲတွေများတာပဲဗျ။ဒါပေမဲ့ Chelsea အနေနဲ့ဟိုဘယ်လိုပြောမလဲဆိုတော့ Chelsea လီဗာပူးတက်ပို့ဆိုးတာကကွဲကလီဗာပူးလောက်မကျက်ဘူး။ပွဲစဉ်မများဘူး။ဒါပေမဲ့လီဗာပူးတက် Chelsea ပို့ဆိုးတာကျတော့ injury ပြဿနာတွေ၊တံရပြဿနာတွေဟိုအဓိကကစားသမားတွေကိုလိုရတဲ့အချိန်မှာလိုသလိုသုံးခွင့်မရတဲ့ပြဿနာမျိုး Chelsea ကလည်းကြုံရတယ်။ဆိုတော့ဒီကြားထဲမှာတချို့ကစားသမားတွေကခြေပြက်သွားတာစိတ်တဲ့ပိုင်းဆိုင်ရာအထအရာတက်မလာတာမျိုးတွေကြုံရတယ်ဆိုတဲ့အခါကျတော့ဟိုအထိုင်လူစင်းကိုပဲမျိုးစုံဟိုနည်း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 အလှည့်ပြောင်းလုပ်ပြီးတော့ပြောမယ်ဆိုရင်တော့ပွဲအများစုကဒီကစားသမားဒီကစားသမားတွေပဲမြင်နေရတာတွေ့ရတယ်ဆိုတော့ဟိုနှစ်သင်းစလုံးသေကြတယ်ဟိုတစ်သင်းကဒဏ်ရာပြဿနာပုံများပြီးတစ်သင်းကပွဲပုံများတယ်နှစ်သင်းစလုံးပွဲပန်းနေလောက်ပြီးအဲ့ဒီအပိုင်းမှာတော့နည်းနည်းအားရောတာပေါ့ဗျဒါပေမဲ့ဒီတူးချင်း individual skills အရာပဲကြည့်ကြည့်နောက်တစ်ခုကဒီ group work အရာပဲကြည့်ကြည့်မသိသလိုရဲ့ intensity ညော့သွားကြမရှိဘူး aggressiveness ညော့သွားကြမရှိဘူးလို့ကျွန်တော်တို့ယူဆတယ်ဆိုတော့အခုဒါအခုအားလုံးသိထားတဲ့အတိုင်းလီဗာပူးဆိုရင်သူဖြတ်သန်းလာတဲ့လမ်းကြောင်းတစ်လျှောက်လုံးမှာဒါအကျက်ဆုံးကတော့ Manchester City ဖြစ်မယ်ဒါမထင်မှတ်ပဲခက်ခဲခံရတာက Nottingham Forest ရှိမယ်ဒါ Norwich City တို့ Cardiff တို့ Shrewsbury Town တို့ကတော့သိပ်ပြသနာမရှိဘူး Chelsea ရဲ့လာတဲ့လမ်းကြောင်းလုံးမှာလည်းပဲလေးစတင်းလောက်ပဲ semi final မှာရှိတာဗျာ Middlesbrough Luton Town Plymouth နဲ့ Chesterfield ဆိုတော့ဒါ feature အပြင် final တက်လာတဲ့လမ်းကြောင်းတစ်လျှောက်လုံးကတော့တော်တော်လေးတော့ဒါအဲ့လောက်မခတ်ဘူးပေါ့ဒီ final ကတော့ crazy ပေါ့ရအဲ့ဒါ crazy ပေါ်စင်ကိုင်းမယ်အဲ့တော့ကျွန်တော်စနေနေ့ကျွန်တော် UK မှာညနေ 4:45 ကတ်မယ်ဒါပေမဲ့ကျွန်တော်ဒီမှာတစ်ခုပဲကျွန်တော်စဉ်းစားကြည့်တာပေါ့လီဗာပူးကတော့အားလုံးသိထားပြီးသားသူတို့ဘယ်သူလူစင်းနဲ့ထွက်မယ်သူတို့ first choice set တယောက်ကိုကျွန်တော်ကောင်းကောင်းမှန်းလို့ရဒါ maybe Ibrahima Konate နဲ့ Jomatic ကလွဲရင်ကျန်တဲ့ဘိုင်းမှာအပြောင်းလဲမလုပ်နိုင်ဘူးဆိုတော့သိတယ်ဗျာဒါပဲ Matic နဲ့ဟိုပါပဲတော့တိုက်စစ်ကတော့ကျွန်တော်တို့သိတာပဲ Mane ရဲ့ DS ရဲ့ Salah ရဲ့က first choice ဖြစ်သွားပြီဒီနေရာမှာ maybe queen လဲမှာ henderson နဲ့ဒါ navigator ဒီ position နဲ့ခုနဘာတီနဲ့ဒီ kanate position လောက်ပဲ liverpool ရှိမှာကျွန်တော်အပြောင်းလဲတွေ့ရတယ်ဒါပေမဲ့ chelsea ကတော့ဘယ်လူနဲ့ထွက်မလဲအခု lukaku ကတရားဒီလုံးမှာရုန်းကန်နေရပေမဲ့တကယ်တော့ပြန်ကြည့်တော့ lukaku က chelsea ရဲ့ top goal scorer နော်ဆလေးကိုတွင်းတာသူအများဆုံးတွင်းတာတယ်ပြီးတော့အမှားအခုနောက်ပိုင်းနီးပြ thibaut varna ကိုတော်တော်လေးတုံးလာတယ် harvard ကလည်းရဲ့အကူရတဲ့သူဖြစ်တယ် Harvard လိုလိုလူကားခုလိုလိုနောက် Timo Werner လည်းရှိတယ် Pulisic လည်းပထမအကျော်တုန်းကလည်းသူတုံးခဲ့ဘူးတယ်တစ်ချိန်ကွင်းလည်းမှာ Kante ရဲ့ Jorginho ရဲ့ Kovacic ရဲ့တုံးယောက်ဒီနေရာမှာလည်းနီးပြအတွက် Dree ဟာဖြစ်စရာခန်းစစ်မှာဆိုရင်အခုနောက်ပိုင်းမှာနီးပြက Caesar Aspilicueta ကိုဒီခန်းစစ်တုံးယောက်ရဲ့ Right Center Back ထားပြီးတော့မှာ Reece James ကို Wing Back မှာထားတယ်ဘယ်ဘက်ချမ်းကတော့ဒါ Antonio Rudiger ကိုတခါလေကြာရင်ဒါ Marcus Alonso ပေါ့ဆိုတော့ Chelsea ရဲ့ Liverpool ရဲ့လူစင်းတဲ့ Chelsea ရဲ့လူစင်းကပို့ပြီးတော့ excited ဖြစ်တယ်ခမိုင်းရခက်တဲ့ခါမှာ2K ဘယ်သူတွေကိုဦးစားပေးပေါ်ထွက်လာတယ်သူရဲ့စက်တယောက် 2K ကအခု wing back ကတော့သိကြတယ်ဗျာဒီ3 back ပေါ့เนาะ3 back line နဲ့ဒီ wing back တွေကတော့သိကြတယ်ဒါပေမဲ့ attacking မှာကျတော့ကျွန်တော်တို့3 4 3 3421ကစားမလား3412ကစားမလားဆိုတော့ပုံတည်တယ်အခု Polichek ကတော့ဟိုနောက်ဆုံးကစားသွားတဲ့ပွဲမှာဆိုရင်ဒါ3412နဲ့ကစားသွားပြီးတော့ Timo Werner နဲ့ Lukaku နဲ့အနောက်မှာသူချိန်ပြီးတော့ကစားသွားတယ်ဒါလည်းအဆင်ပြေတယ်အဲ့လိုမဟုတ်ဘဲနဲ့3421ဆိုရင် Tuchel က Lukaku ကိုမကြိုက်တော့ဘူးဆိုတော့သူ solo ra duo attack ဆိုရင် Tuchel က Lukaku ကိုတုံးတယ်ဒါပေမဲ့တကယ်ဟို fast nine ပုံစံမျိုးနဲ့အထောင်တိုက်စစ်မှုတူဦးပဲထားမှာဆိုထုတ်လူကကူရဲ့ movement တွေကိုသူမကြိုက်တော့အဲ့အချိန်ကျတော့သူ Kai Havertz ကိုသူပို့ပြီးတော့ကြိုက်တယ်ပို့ပြီးတော့ intelligent type မျိုးမြင်ရတယ်ပို့ပြီးတော့ဟိုသူလိုချင်တဲ့ပုံစံကိုပုံပုံဖော်ပေးနိုင်တယ်ဆိုတဲ့သဘောမျိုးကြောင့် Tuchel အနေနဲ့ဆိုရင်ဟိုဒီ3 4 3 back ကတော့သိကြတယ်နော် back line ရော3 back ဖြစ်မယ်ပြီးတော့ wing back နှစ်ဦးသိကြတယ်ဒါပေမဲ့3 4 1 2သုံးမလား3 4 2 1သုံးမလားဆိုတော့ပေါ့မူတည်တယ်3 4 1 2ဆိုရင်တော့အခုဒီနောက်ပိုင်းနောက်ဆုံးကစားခဲ့တော့ဆိုရင် Werner နဲ့ဒီ Lukaku နဲ့
နှစ်ယောက်ကိုထားပြီးတော့အနောက်မှာ policy ကစားတယ်ဆိုတော့ဒီဂျိုအထက်ဟိုတိုက်စစ်မှုနှစ်ယောက်တွဲတင်မယ်ဆိုရင်သူလူကာကိုဘူးဦးစားပေးမယ်ဒါပေမဲ့ Liverpool လို့အသင်းမျိုးနဲ့ဆိုရင်တော့အဲကျွန်တော်အထင်တော့အထောင်တိုက်စစ်မှုတူပဲသုံးလိမ့်မယ်အထောင်တိုက်စစ်မှုတူရဲဆိုသူလူကာကိုမကြိုက်တော့ဘူးပို့ပြီးတော့ intelligent run နေရှိတယ်ဒီ intelligent movement နေရှိတယ်ဒီ Kai Havertz ကိုပို့ပြီးတော့သုံးဖို့များတယ်လူကာကိုအရန်ကိုပြန်ရောက်သွားလိမ့်မယ်သူကိုယ်တွေအများကြီးသွင်းထားလိမ့်မယ်အဲဒီနေရာမှာ Mason Mount ကို Kai Havertz ပါလာပြီဆိုတော့ Mason Mount နဲ့တွဲဖို့များတယ်နောက်တစ်နေရာကိုပဲစဉ်းစားမှာတိုက်စစ်နောက်တစ်နေရာက Timo Werner ဖြစ်မလား policy ဖြစ်မလားကျွန်တော်အမြင်ပြောရတော့ Werner က Liverpool ရဲ့ highline defense ကိုပို့ပြီးတော့ဒုက္ခပေးနိုင်တယ်အဲ Liverpool ရဲ့ confrontation line အရင်မြင်တဲ့အခါမှာကိုသမားနဲ့ဂျားရဲက space ကိုအသုံးချနိုင်စွာရှိတာက Werner ကရှိတယ်။အဲနောက်တစ်ခုကဒီ policy အနေနဲ့ဆိုရင်ပွဲထွက်ကစားတဲ့ threat ဆိုင်မိနစ်60 80ဒီပြိုင်ပွဲခံစေအနေထားအားရော့တဲ့အပေါ်မူတည်ပြီးတော့သူအသုံးချတဲ့အနေထားမျိုးတွေမှာ policy ကပိုကောင်းနေဗျာ။ဆိုတော့ဟိုတိုက်စစ်သုံးနေရက Werner ရဲ့ Kai Havertz အထောင်ရဲ့ Mason Mount ရဲ့ဖြစ်ဖို့များတယ်။ကွင်းလေကတော့ဟိုအရင်ခံမှန်းတော့မခတ်ပါဘူး။ကျွန်တော်တို့ဒီ lofted chick လို့ပြောလို့ဆိုရင်ဒါလူသားဝင်နေရာနေစောင့်နေမှာ cover chick နဲ့ counter cover chick နဲ့အကြွချင်းညိုဆိုတော့ဒီအတွဲဘယ်တွေ့ရဖို့များတယ်ကျွန်တော်အထင်တော့ counter ကကြက်ခံမှုပြေသွားနေ cover chick counter ပဲဖြစ်နေမယ်ဒါလည်းကျွန်တော်လည်းစဉ်းစားကြည့်တာဘာလို့ဆိုတော့အဲ angle counter နဲ့ matthew cover chick ကသူတို့ကတကယ် bowler ဒီ defensive midfielder လည်းရတယ်အကုန်ပေါက်စုပေါက်လည်းအဆွဲဆုံးရတာဟုတ်ဆိုတော့ဒီပွဲမှာဒါ liverpool ရဲ့ pace chart caesar asprica ကိုအောက်ပြီးတော့ခြားလို့ပါပဲဖြစ်ဖြစ်ခရစ်ရှင်စင်ကိုပဲတုံးလားခရစ်ဂျင်းကတော့သိကြတယ် right wing back သွားမှာဖြစ်တဲ့တကြောင်ဒီနေရာမှာရောတင်းကောင်းဆောင်စီဇာအစူရီကာကိုဒီယာဂိုဆီလ်ဗာနဲ့တွဲတဲ့အခါဘသူဖြစ်လာနိုင်ချေရှိလဲ right center back မှာအဲ့နေရာကဟို option အမျိုးမျိုးရှိတယ်ဗျာတခါတလေကျတော့ကိုချမ်းလည်းသိရတဲ့အတိုင်းပဲဒီrich chain ကို stopper ပေါ့နော် right stopper နေရာထားပြီးတော့ဒီ aspilicueta ကို right wing back ပြန်သုံးလိုက်တဲ့ဟာတည်းရှိတယ်အထူးသဖြင့်ဒီပြိုင်ဘက်အသင်းတွေရဲ့ဘယ်တောင်မှတိုက်စစ်အရမ်းညံရေပေါ့ဆိုတော့ဒီနေရာမှာကျွန်တော်အမြင်ပြောရရင် Luis Diaz ကို aspilicueta ရဲ့လက်ရှိ form နဲ့လက်ရှိအသက်အရွယ်လက်ရှိဟို blue complex pace နဲ့ဆိုရင်လိုက်နိုင်မှုလွယ်ဘူးဆိုတော့ rich chain ကပွဲထွက်လူစင်းမှာတေချာပေါက်ပါလာမယ်ဒါပေမဲ့သူ့ပေါ်မူတည်ပြီးတော့ကျန်တဲ့တနေရာမှာအပြောင်းလဲဖြစ်သွားနိုင်တယ်တကယ်လို့ race change ကိုဒီ right stopper အနေနဲ့ထားမယ်ဆိုရင်ဒီ aspilicueta က right wing back ကစားလိမ့်မယ်သူ့ရဲ့အတွေ့အကြုံအရပေါ့နော်ဆိုတော့ defensive duty သက်သက်ကြီးမဟုတ်တော့တဲ့အခါခြံ aspilicueta က timing အရန်ကောင်းတယ်ပြီးတော့ဒီဖြတ်တင်ပေါ်တွေကောင်းတယ်ဆိုတော့ဒီလိုမျိုးနဲ့သုံးလာနိုင်တယ်အဲ့လိုမျိုးပဲ race change ကို wing back မှ wing back သုံးခြင်းနဲ့ဆိုရင်တော့အဲ့ဒီနေရာက aspilicueta တင်မဟုတ်တော့ဘူးဟိုတော်တော်များခက်သွားချယ်လိုပါလည်းဖြစ်နိုင်တယ် Christensen လည်းဖြစ်နိုင်တယ် aspilicueta လည်းဖြစ်နိုင်တယ်ရူရီဂါနဲ့ Thiago Silva ကတော့ဒါခဏငြိမ်နေပေါ့ဆိုတော့ဒါကတော့ဒီပိုင်းပေါ့ဆိုတော့ Liverpool ဘက်ကအခု Luis Diaz ကရယ် Sadio Mane ရယ် Musa လည်းရယ်၃ယောက်ထွက်လာဒါဟိုတနေ့ကဆိုရင်ဒါ Liverpool က Spurs နဲ့ပွဲမှာဒီ၃ယောက်နဲ့သူတို့လုတ်တယ်ပွဲထွက်တယ်တကယ်တော့ Tottenham ရဲ့ defensive line အရန်ကောင်းတဲ့အခါမှာသူအပြောင်းလဲတွေလုတ်ရတယ်လုတ်တဲ့အခါမှာသူ့ရဲ့ plan A တိုက်စစ်၃ယောက်အလုံးမဖြစ်လာတဲ့အခါအထူးဖြစ်ဒီဆာလကပွဲကြီးတွေမှာဆို struggle ဖြစ်တယ်ခုနောက်ပိုင်းကြီးလိုက်သူ့ကိုကြီးလိုက်တကယ်ဒီကြီးတဲ့ပွဲကြီးတွေမှာဆာလက missing ဖြစ်ပြီးတော့တကယ်တော့ Liverpool ကိုကယ်သွားတာမာနေပဲဖြစ်ဖြစ် DS နှစ်ယောက်ကဖြစ်ပြီးပြင်ဆာအာဖရိကဘလပြန်လာပြီးကဒီ Sadio Mane ရဲ့ form ကကြောက်ခမန်းလိလိပဲ twin goal တွေတိုင်းမှာသူပေါင်ပတ်သက်တယ်သူ့ရဲ့ movement နေ forward ဒီ run နေဒါသူ့ရဲ့ဒါထုံးစံတိုင်းသူခါတိုင်းထပ်ပို့ပြီး offer ပေးနိုင်တယ်ဗျာဒါပေမဲ့ဆာလက်ဆိုတဲ့ကစားမကလည်းဒါခရိုရဲ့နံပါတ် first strike ကစားမှာဖြစ်တော့ဘယ်တော့ခါမှာဆက်မထုတ်တဲ့ခါမှာ Liverpool တိုက်စစ်ကဒီ Jota ကိုထည့်ပြီးတော့ဒါတစ်ဖက်ကဒီ DS ကိုဒုတိယပိုင်းကျမှမှတ်မှတ်ရလေချက်ဒီ Carabao Cup တုန်းကဒုတိယပိုင်းမှာမထည့်တဲ့အခါဒီလိုပုံစံနဲ့ Jota ကိုတုံးပြီးတော့မြေအပြောင်းလဲလှုပ်မှာဒါမှမဟုတ်ခုန straight 3 through ရဲ့ first strike 3ရောက်နေပဲထွက်မှာဒီချိန်မှာ DS ကိုခြံထားခဲ့မယ်လို့တော့မထင်တော့ဘူးဆိုတော့ Jota ကလည်းဒီအရန်ကောင်ကနေထလာတဲ့ဒီ super sub ပုံစံမျိုးကဟိုအခုနောက်ပိုင်းမှာကျွန်တော်တို့ဒါ rhythmic ဖြစ်လာပြီဒီပုံစံလေးကိုမြင်လာရရင်လာပြီကျွန်တော်တို့ကိုယ်တိုင်လည်းဟိုလက်မခံစရာမရှိဘူးဗျာလက်ရှိ DS ပြနေတဲ့ခြေစွမ်းကဟိုပြောမစွင့်ဒီ Liverpool ရဲ့ attacking line မှာ Sadio Mane ကနံပါတ်1အကောင်းဆုံးလို့ပြောလို့ရတယ်အခုဒါကိုချမ်းပြောသလိုပဲ African Nations Cup ကပြန်လာပြီနောက်ပိုင်းမှာသီးသီးသာသာဖြစ်သွားတယ် Mane အကောင်းဆုံးသူပြီးရင် Musiala ထက်စာရဲ့ကျွန်တော်DS ကိုတော့ပို့ကြိုက်ပြီးတယ်နောက်တစ်ခုကအကြောက်လည်းမရှိဘူး
ဘောလုံးကင်တာအရင်မြဲတယ် technique ကောင်းတယ် tactically အရလည်းအံ့ဝံ့အောင်ကစားနိုင်တယ်ပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့တူဦးချင်းချွတ်နိုင်တယ်အဲအဲ့ပြဿနာအတူဦးချင်းချွတ်နိုင်တဲ့အခါကျရင်အတူဦးချင်းအလိန်ခံလိုက်ရပြီဆိုရင်ပြိုင်ဘက်ခံစစ်ကဒီတခြားနေရာတွေမှာ space အများကြီးပေါ်ပြီးတော့ဖြိုပြဲတွေဖြစ်ဖြစ်ကုန်တာအဲ့လိုအလုပ်မျိုးအခုဆိုမော်ဆလာကဒီ1 by 1ကြော်တာတွေကျွန်တော်သိမတွေ့ရတော့ဘူးသူ break လုပ်တယ်ထွက်တယ် break လုပ်တယ်ထွက်တယ်ဆိုတော့ဒီပုံစံမျိုးနဲ့သူအခွင့်အရေးရှာသွားတာမျိုးပဲတွေ့ရတော့တယ်ဒါပေမဲ့တကယ်တမ်းချွတ်ထွက်သွားတာက Louis Diaz ကလုတ်သွားနိုင်တာမျိုးများတဲ့အခါကျတော့ Diaz ကတေချာပေါက်ပယ်ဝင်းမှာကစားပြီးတော့ Mane နဲ့ Mosala နဲ့တွဲကစားမယ့်ပုံစံပဲမြင်ကျွန်တော်မြင်ရမယ်လို့ထင်တယ် Diaz ကို club အနေနဲ့ဟိုအရင်ကောင်မှထားလောက်အောင်တော့အမှားကြီးမလုပ်တော့ဘူးလို့ကျွန်တော်ယူဆတယ်တော့အခုဒါကျွန်တော်တို့ suddenly ပေါ့ဗျာ Liverpool ကအခုဒါဒီ Villarreal ကိုနိုင်ပြီးဒုတိယကျောင်းနိုင်ပြီးတက်လာတဲ့အချိန်ဒီဒီယုံကြည်မှုပိုင်းဆိုင်ရာအမြင့်ဆုံးရောက်တဲ့အဖလားအလုံးကို United ရှိတယ်လို့အချိန်မှာ Tottenham Hotspur ကိုတစ်ချက်လေးတွားပြီးရိမ့်ရိုင်ပြီးတေချတဲ့ခါနဲ့ suddenly Liverpool ပေါ်နည်းနည်းလေးဒါတောက်ဖြစ်လာတဲ့အပိုင်းပေါ့ဖလားလေးလုံးလန်းကျောင်းကတော့ထားပါတော့ Manchester City ရဲ့ Premier League က dominate လုပ်ခံနေရတဲ့အချိန်မှာဒါလီဗာပူးဟာအဆိုးဆုံးအနေနဲ့ရောအကောင်းဆုံးကကျွန်တော်တို့တွက်တာကဖလားလေးလုံးနဲ့တွက်တာအဆိုးဆုံးအနေနဲ့ကာဘောင်ကတစ်ခုတည်းနဲ့လည်းအဆုံးသတ်သွားနိုင်တယ်။ဒါဆိုသူ့ရဲ့ပြိုင်ဘက်က Chelsea လည်းဖြစ်တယ် Real Madrid လည်းဖြစ်တယ်တစ်ဖက်က Man City ဖြစ်တဲ့အခါလီဗာပူးအနေနဲ့ဒီ FA Cup ဟာသူတို့အခုလုံးအတွက်ဘလောက်ထိအရေးပါလဲ။လီဗာပူးအနေနဲ့ဒီပထမဆုံးကျွန်တော်ပြောရရင်ဒီဖလားဘလောက်အရေးကြီးတယ်ဆိုရင်ကော်ရဘောကိုမျောလင့်နေတဲ့အနေအထားမှာဟိုဒါပထမဖလားတစ်လုံးယူပြီးသွားပြီဒါဒုတိယမြောက်ယူရမယ်ဖလားပေါ့နော်ဒီဖလားမှာဒါရှုံးသွားပြီဆိုတော့ချန်ပီယံစ်လိဘောလူပွဲအတွက်လည်းစိတ်ပိုင်းဆိုင်ရာအရာဟို weak ဖြစ်သွားနိုင်တယ်ပေါ့နော်ဒီပရီးမီးယားလိဂ်မှာကလည်းလက်ရှိဒါဒီမန်ချက်စတာစီးတီးနဲ့ရုတ်တရက်ကြီးတောက်လျှောက်ဖိအားပေးနေတာအနေလို့ရုတ်တရက်ကြီးကွာဟသွားတဲ့အနေအထားကြောင့်နည်းနည်းလေးညော့သွားပြီးသွားပြီဆိုတော့ဒီဖလားကလီဗာပူးအတွက်သိရှင်လို့အရေးကြီးတော့အဲ Chelsea အနေနဲ့ကတော့ကျွန်တော်ဘာဖြစ်လို့ပြောတာမဟုတ်ဘူး Chelsea ကကျွန်တော်မြင်ပြောရင်ဒီဖလားမရလည်းဘာမှဖြစ်ဘူးရရင်အရန်ကောင်းတာပေါ့ရရင်အရန်ကောင်းတော့သူတို့မရဒီဖလားကိုအရယူမှာပဲအနိုင်ကံမှာပဲဒါပေမဲ့လီဗာပူးကဒီဖလားကိုပို့ပြီးတော့ရကျင်သိများနေမလို့ကျွန်တော်တော့ဒါကျွန်တော်တူတဲ့အပြင်ပါဟို Chelsea ကမရဘူးမရတင်ဘူးလို့ပြောတာမဟုတ်ဘူး Chelsea ရကျင်သိတဲ့လီဗာပူးရကျင်သိကပို့များနေမယ်လို့ကျွန်တော်ကထင်တာနော် Tuchel ကပြောရရင်များ Tuchel ကလည်းရန်ကလပ်လိုပါပဲဘာမှလုပ်ပြစရာမလိုတော့အောင်ပြည်စုံပြီးသွားပြီ Chelsea အတွက်ဒီဘိုလူဝဲမှာရှုံးလဲသူတာဝန်ကြီးတယ်သူပြိသက်တွေဒီအချိန်နေနဲ့ဒီလောက်ထိဖြတ်တန်းလာတာကိုဟိုအရန်ကျင်နေနေကြပြီဘာဖိအားမှမရှိဘူးဘာ pressure မှမရှိဘူးအဲတဖက်ကကြည့်တော့အဲ့လိုဖိအားကင်းကင်း pressure ကင်းကင်းနဲ့ကစားရတာလေအသင်းတစ်သင်းရဲ့ဒီသရေရှင်ရဲ့လို့ final ပွဲမျိုးအတွက်ကြာအရန်အရေးပါတဲ့ဟာမျိုးလည်းဖြစ်သွားနိုင်တယ်ဖိအားကင်းကင်းနဲ့ကစားခြင်းကအဲ့ခါအဲ့ပိုင်းကတွေ့ရတော့ Liverpool မှာဖိအားရှိနေသေးတယ်ဆိုတော့ဒီလိုအပြန်လဲတွက်စရာလေးတွေကတော့ရှိတာပေါ့ပထမအကျော့ EFA Cup ဘောလူပွဲကိုလီဗာပူးတက်လာတဲ့အချိန် Chelsea ရဲ့ momentum နဲ့ယုံကြည်မှုကအမြင့်ဆုံးလေကမ္ဘာကလပ်တွေရထားတယ်ဒါ Super Cup တွေရထားတယ်ဒီလိုမျိုးတွေဖလားတွေအများကြီးနဲ့ယုံကြည်မှုဖြစ်နေတဲ့အချိန်မှာလီဗာပူးကအောက်အသင်းအနေနဲ့တက်လာခဲ့တယ်အောက်အသင်းဆိုတာကျွန်တော်ပြောချင်ခြေစွမ်းကြောင်းကိုပြောတာမဟုတ်ဘူးခြေစွမ်းကြောင်းဟုတ်ဟုတ်အားလုံးကင်ပြီးတော့အပေါ်ကနေကြည့်နေတဲ့အချိန်မှာလီဗာပူးကအောက်ကနေတက်လာပြီးတော့ဘူးဆွဲသွားဒီတစ်ချိန်ကျတော့ပြောင်းပြန်ဖြစ်သွားတယ်Chelsea ကအောက်ဘက်ကိုနည်းနည်းပြန်ရောက်တယ်အချိန်မှာအသင်းပိုင်ရှင်အပြောင်းလဲတွေစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတစ်ချိန်တည်းမှာပဲလက်ရှိပြဿနာရောအားလုံးပြဿနာရလက်ပြဿနာဟုတ်ဒီလိုအချိန်မှာသူတို့နှစ်ယောက်ရဲ့ switch ကပြန်ပြောင်းတယ်ခါမှာဒီချိန်ကလီဗာပူးကအပေါ်ပြန်ကြည့်ခါမှာဒါကရော 2K အတွက်ဒါအာဘယ်လိုပြောမလဲ underdog အသင်းတစ်ယောက်အနေနဲ့ underdog အသင်းအနေနဲ့ရောဒါအတိုင်းအတာတစ်ခု ठी advantage ရနိုင်မယ့်အခွင့်အရေးလို့ရောမြင်လားဟုတ်တယ်အဲ့တော့ကျွန်တော်ပြောချင်တာအဲ့ဒါပဲဆိုတော့ဟိုဒီဖလားကိုရလဲမှမဖြစ်ဘူးမရလဲမှမဖြစ်ဘူးဆိုတော့ pressure king king နဲ့ဟိုရတာတော့နှစ်သင်းဆုံးရချင်တာဒါတော့သိကြတယ်ဒီနှစ်သင်းမှမဟုတ်ဘူးဒီ volleyball တက်လာတဲ့အသင်းက Manchester City နဲ့ Tottenham Hotspur ဆိုလဲလိုချင်ပါပဲဟိုဒါပေမဲ့ဟိုသူကပြောသလို Tuchel အနေနဲ့ဘာ pressure မှမရှိဘူး Liverpool မှာဒါ quarterback ဒီ pressure ရှိတာအဲ့ဒီချက်ကတော်တော်အရေးပါတယ်လို့ကျွန်တော်တော့ထင်တယ်ဟိုစိတ်လူကိုလောကစားတဲ့အခါကျရင်ဖျားကင်းတဲ့ကစားတဲ့အခါကျတခါတည်းကျတော့ဒီဘယ်လို complaint ဆိုတော့ဖျားမဟုတ်တော့ဘယ်နဲ့တွန်းအားတွေဖြစ်သွားနိုင်တယ်ไอ้ตนอาก็เว้ยอะเต็งตะเต็งตัวหมดตัวอูจีนสี ability ကိုမြင့်ပေးနိုင်တယ်အသင်းတစ်သင်းရဲ့စူပေါင်းအားကိုဒီ walk down ကိုမြင့်ပေးနိုင်တယ်အဲ့ဒီအချက်တွေကြောင့်ဒီ Chelsea မှာအခွင့်အရေး advantage ရှိတယ်လို့ပြောရမှာပေါ့ဟုတ်
And now the coach wrote Libabu by Bianchiro, Libabu, Highline Defense Guy, your Blouty, through Mapia, through Highline Defense Machine, the Columbia and the Chichimpia, you, Piamiro attacking Piancin, through Puerto de Mauchi, so by Sangami Minin the Sama, through Totoli, Lopia and Gate, 2 years, Kama, Libabu, Highline Defense Guy, your Chelsea block offer, be one. Also, the Highline Defense Guy who ตัวเมมเบอร์จนเราสบายไปเลยเปลี่ยนทีมมูฟออนได้รันนี่ฮะทีนี้พอมาที่ก็แค่จานนี่แต่เมื่อแต่พักการที่เราเปลี่ยนนี่ที่ได้อ๋อชาเกนโกลก้าตัวเมื่อโกดมาสิ่งที่เราเล่นส่งแค่เอาไหมโซยังโกดมาแค่ละห้าคู่เป็นโตมาละอาลเซนบากาวเป็นโตมาจนเราเนี่ยเนาะอาลเซนเป็นโตมาเลยทีนี้ถ้าเราที่เอฟเฟกต์มาตัวแชมป์แชมป์เป็นบิดอวบิสโรถ้าเราอาลเซนตัวที่ดันเป็นไหมโซจนเราเนี่ยแต่เมื่อช่วยแค่นี้เนี่ยไปเกเรเอฟเฟกต์ไฟเนี่ยต
တာပေါ့ဒီပြတွေနဲ့အပြောင်းလဲလုပ်အာအဲ့လိုမရှိတော့ပါဘူးနှစ်သင်းသလုံးဟိုဘယ်လိုခေါ်မလဲဆိုတော့ဟိုလီဗာပူးဆိုရင်ဗျာဒီ high pressing game ကိုကောင်းကောင်းကစားနိုင်တယ်ဒီ high pressing game အတွက်တင့်တော်တဲ့အံဝင်တဲ့ကစားသမားအစုအဖွဲ့ကြီးကိုလည်း club တိဆောက်လာပြီးတော့အခုတကယ်လည်းကောင်းနေတာပဲဆိုတော့ဒီ high pressing game ကြောင့်သူတို့ခံစစ်တန်းဟာအဲ confrontation line ကအရင်မြင့်နေတယ်ဆိုရင်တော့မှတိုင်မဲ့အသင်းတွေကအလွယ်တကူအခွင့်အရေးပြန်မယူနိုင်တာပေါ့ဆိုတော့ဒီနေရာမှာဒီ press break ပေါ့အဲ့အရေးကြီးတာပဲဒီ Chelsea အနေနဲ့ Liverpool ရဲ့ press ကိုရက်သွားအောင်လို့လုပ်နိုင်တဲ့ဘောလုံးကိုရှင်းထုတ်လိုက်နိုင်တဲ့ဟိုပေးပို့မှုတွေနဲ့ပြန်ပြီးတော့ transition ကိုခက်မြမြန်ပြန်စားနိုင်အောင်လို့ဒါလုပ်နိုင်ချေဘယ်လောက်ရှိသလဲအဲ့ပုံမူတည်တာပဲအဲ့ press break ကကောင်းမယ်ဆိုရင်ဒီပြီးတော့အဲ့ကနေတစ်ဆင့်ဒီ transition ကိုချောချောမွေ့မွေ့လုပ်နိုင်မယ်ဆိုရင်တော့ဒီ Van Aro အတွက်အခွင့်အရေးရမှာပေါ့အဲ့လိုမဟုတ်ပဲနဲ့ Liverpool ရဲ့ press ကိုမကြော်နိုင်ဘူးဆိုရင်တော့ Chelsea ကဒီဟိုဘယ်လိုခေါ်မလဲဆိုတော့ ball possession ကိုဦးစားပေးရင်းနဲ့အနောက်မှာပဲပြန်ညှိအောင်လို့တည်ဆောက်ရင်းနဲ့မှတဖြည်းဖြည်းချင်းဟိုဘယ်လိုခေါ်မလဲဟို evolution ပေါ့အရှိကိုတဖြည်းတဆင့်ချင်းတက်ပြီးတော့အဲ့အဲ့အချိန်ကျရင်တော့ Kai Havertz ရဲ့အလုပ်ဖြစ်လာမှာပေါ့ဆိုတော့ဒီ Tuchel ကတော့ဒီပုံစံနဲ့ပြန်သွားမှာပဲဆိုတော့ the press break လုပ်နိုင်လား Van Aro အရေးကြီးလာမယ်မလုပ်နိုင်ဘူးလားဘောလုံးကိုရအောင်ရသလောက်ထိန်းပြီးတော့အဖြစ်ကိုတစ်ချက်ကိုတစ်ဖြည်းဖြည်းတက်ရင်းနဲ့မေဆင်မောင်းတို့ခိုင်ဟာဘတ်တို့အဓိကဖြစ်လာတယ်။ဒါကချူခါကတော့ဒီလိုသွားမယ်ဆိုကျွန်တော်ယူဆတယ်။ရာဂန်ကလော့ကတော့ကျွန်တော်တို့သိတဲ့အတိုင်းပဲတကယ်ဟို proactive နည်းပြပဲ။ဘယ်အသင်းပြိုင်မဲ့အသင်းကိုသိစိတ်ဝင်စားတာမဟုတ်ဘူး။သူ့အသင်းသွားနေတဲ့လမ်းကြောင်းကိုသူအကောင်းဆုံးအကောင့်ထဲပို့ဖို့စူးစမ်းလေးရှိတယ်။ဆိုတော့ Chelsea ဘလို့ကစားတယ်လဲပေါ့မူတည်ပြီးတော့သူရွေးချယ်နေမှာမဟုတ်သူဆုံးဖြတ်နေမှာမဟုတ်။သူ့အသင်းရဲ့ဒီအမြင့်ဆုံးpeak performance ကိုရအောင်ပဲသူအဓိကထားကြိုးစားမှဖြစ်တဲ့အတွက် Liverpool ကတော့ကျွန်တော်မြင်နေကြတဲ့အတိုင်းပဲမြင်ရမယ်လို့ထင်တယ်။ဒါတော့ London မြို့ကနေဒါဘယ်လိုပြောမလဲ Chelsea တွေနဲ့ Liverpool ရဲ့ FA Cup ဘူလူပွဲချစ်ပါမယ်ပွဲစဉ်နဲ့စိတ်ဝင်စားစရာအကြောင်းတွေကိုတင်ဆက်ပြပါ။ဒါထုံးစံတိုင်း Liverpool ကဒီပြိုင်ပွဲမှာ9ချိန် Champion Chelsea က10ချိန် Champion ပါ။ဒီနှစ်သေးရဲ့ပွဲကိုတော့ဒါမဲ့စနေနေ့မှာ London မြို့က Wembley ကွန်းကြီးမှာကမ်းမှာဖြစ်ပါတယ်။နောက် UK match day ကနေပဲအဲ့ဒီနေ့မှာပဲ Facebook Live season အပါအဝင်ကျွန်တော်တက်နိုင်တော့လက်မှတ်ရလက်ကိုလည်းလက်မှတ်ကိုလည်းအထက်နိုင်ကြအစွမ်းကုန်လို့ကြိုးစားနေပါတယ်။လက်မှတ်ရခဲ့ရင်တော့ Wembley ကွန်းရှိမှာရောကွန်းနေမှာပါ live တင်ဆက်ပေးဖို့ရှိပြီးတော့ကျွန်တော်တို့ရဲ့ဒီကနေ့ season မှာဒါထုံးစံတိုင်းကျွန်တော်နဲ့အတူပါဝင်ဆွေးနွေးသုံးသပ်ပြီးတဲ့ဝါရင်အာဂဇာကလောင်ရှင်ကိုနန်တို့ငင်းချက်ကိုလည်းကျေးဇူးတင်ပါတယ်နောက်တစ်ပတ်ဒီလိုချိန်မှာနောက်ထပ်စိတ်ဝင်စားစရာအစီအစဉ်နောက်တစ်ပတ်ကတော့ကျွန်တော်တို့ Europa League Europa Conference League နဲ့ Champions League ဘူလူပွဲအကြောင်းဆွေးနွေးရင်းပြန်လည်ဆုံတွေ့အောင်ဗျာအားလုံးကျေးဇူးတင်ပါတယ်ဗျာ